okay အားလုံးပဲမင်္ဂလာပါတစ်ပစီမကန်းနေကြိုဆိုပါရစေအဲကျွန်တော်လောင်းကန်နေပြီဆိုတော့ကျွန်တော်လက်ထဲမှာကပတ်စံ5000လောက်ပဲရှိရတယ်အဲ့တော့5000လောင်းနေတောက်လို့ကောင်းနေကော်ဒီဖက်တော့မှာဖြစ်ပါတယ်ဆက်လိုက်ကြအောင်ကျွန်တော်ပထမဆုံး local product ဖြစ်တဲ့ဒီမှာ dry engine ကိုဒီအောင်တော့ကျွန်တော်ပြင်ပြီးလိုက်ခဲ့ပါတယ်အဲဒီကောင်က800 ml ပါပါတယ်ပြီးတော့ air bubble ကလုံးက40 bubble ပါပါတယ်ဆိုတာတပူဝယ်လိုက်ပါတယ်ပိုတဲ့ပတ်စံကိုကျွန်တော်တက်မြာသီးနဲ့ရေခဲနဲ့ဝယ်လိုက်ပါတယ်ကဲအဲ့တော့ဆက်ဖြစ်ကြအောင်ပထမဆုံးကျွန်တော်ဒီတက်မြာသီးကိုလေ့ကျင့်ချမ်းမယ်ဒီလေးချောင်းကိုကျွန်တော်တို့ဒီတောက်မဲ့ခွက်ထဲကိုထည့်လိုက်မယ်အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်ဒီမြန်မာ drying chain ကိုနှစ်ပတ်လောက်ထည့်မယ်အဲဒီလိုမျိုးဂျစ်ကာမရှိလို့ရှိရင်နှစ်ပတ်လောက်မှန်းပြီးထည့်လို့ရတယ် Okay ပြီးလို့ရှိရင်တော့ကျွန်တော်ရေခဲအပြည့်ထည့်မယ်ကျွန်တော်ရေခဲထည့်ပေါ်လို့ရှိရင်တော့အပွားနေပြီးတော့ဆူတော့လောင်းထည့်မယ်လာပါအောင်လို့တံမြာသီးလေးကွင်းလေးကွင်းပြီးတော့ဒီမှာတက်လိုက်။ Okay ကျွန်တော်5000ဝန်းကျင်လောက်နဲ့တောက်လို့ကောင်းတဲ့ဂျင်ရကီကော်ဒီယာဖြစ်ပါတယ်။တောက်ကြပါဦး။တောက်ကတော့မိုက်တွေပဲတော်တော်လေးအဆင်ပြေတယ်။ဒီကောင်ကဂျင်နဲ့ဆိုဒါနဲ့ရောပါရဲ့ဇာတ်လေးကတော်တော်လေးကိုရှောင်းမှဆုံးဖြစ်တယ်ဗျ။ဆိုဒါရဲ့ဆူရှိရရဲ့ဇာတ်လေးကဗျာအဲနောက်ထပ်တစ်ခါထပ်တောက်ချင်တဲ့စိတ်ကိုပုံပြီးဖြစ်စေတယ်။ Echo ကစတရောင်းမဖြစ်တဲ့ကောက်တီးလို့ပြောလို့ရတယ်။အဲ့တော့ဒီကောင်ကတစ်ခွက်လောက်နဲ့တော့ဘာမှတိတ်တိတာမှမဟုတ်ဘူး။နည်းနည်းလေးပဲထွေွားတဲ့ပုံစံတော့ပဲဖြစ်မယ်။၃ခွက်လောက်ဆိုလို့ရှိရင်တော့ဗျာအဲအခုလိုမျိုးမိုးအေးအေးလေးနဲ့ဆိုလို့ရှိရင်နည်းနည်းလေးကွေးလို့ရတယ်တကယ်လို့ဗျာချင်လာကြတဲ့သူကတော့တံမြာသီးကိုညှစ်ပြီးတော့ထည့်ပါတော့เนาะအဲ့ဒါဆိုတံမြာသီးနေတဲ့ချင်တဲ့ရက်တော့ပို့ပြီးထွက်တယ်အဲဒီကောင်ကတော့တိတ်ပြီးတော့အရန်ချင်တဲ့ဘက်ကိုကျွန်တော်မရောက်အောင်လို့မညှစ်တော့ဘူးပေါ့เนาะဒီတိုင်းပဲထည့်ပြီးတော့ໝွေလိုက်တယ်ໝွေတော့ရက်တာနည်းနည်းလေးပဲချင်တော့တယ်အခုနေထားတော့အတော်ပဲဗျာတောက်ရတာဟိုကကျွန်တော်ဂျင်းကိုနှစ်ပတ်ထည့်တာဆိုတော့ရက်တာနည်းနည်းလေးတော့ပြင်းတယ်တကယ်လို့မတောက်နိုင်ဘူးဆိုလို့ရှိရင်တပတ်ခွဲနှစ်ပတ်လောက်ဆိုလို့ရှိရင်တော့အနေတော်ပဲဗျာတောက်ရတာတငုံနှစ်ငုံလောက်ဆိုလို့ရှိရင်တော့ခန္ဓာကိုယ်ကလည်းနွေးပါတယ်ဒီလိုမျိုးတစ်ခွက်ဆိုလို့ရှိရင်ဗျာဘာမှဆိုလို့ရှိရင်3500 4000လောက်ပေးရမှထင်တယ်အဲ့တော့ကျွန်တော်ဒီအိမ်မှာပဲဗျာဒီလိုမျိုးပြင်းရင်းဖြစ် drying chain နဲ့ဖြောမယ်ဆိုလို့ရှိရင် 5000 လောက်နဲ့ရအဝတော့လို့ရတယ်အဲ့တော့တွက်ချိကြိုက်တွေပို့ပြီးတော့တစ်ခွက်ကျွန်တော်ကတစ်ခွက်လဲ3000 4000ပေးတော့ခါတာမတန်ဘူးလို့ခံစားရတယ်အိမ်မှာပဲဒီလိုတော့မယ်ဆိုလို့ရှိရင်တော့တော်တော်လေးကိုအဝတော့လို့ရတယ်ပေါ့နော်တော်မိုက်တယ်ရတာလေးကတော့အနေတော်ပဲကျွန်တော်တော့ကတော့ကျွန်တော်ပြောခဲ့သလိုပဲချင်လာကြိုက်လို့ရှိရင်တော့တံမြာသီးကိုညှစ်ပြီးထည့်အဲကျွန်တော်တော့အရန်ချင်မှဆိုတဲ့တောင်ညှစ်ပြီးမထည့်တော့ဒီတိုင်းပဲကျွန်တော်ထည့်ပြီးမှုလိုက်တယ်အဲ့တော့ရက်တာကတော့အရန်မချင်ဘူးဒါပေမဲ့အနေတော့ပဲ Okay ဒီဗီဒီယိုကြည့်နေရ brother တို့ဒီမှာလည်းဒီလိုမျိုးတောက်လို့ကောင်းတဲ့ဆက်နီးတွေရှိလို့ရှိရင်ကျွန်တော်ရဲ့ comment အောက်မှာရှင်းပြလို့ရပါတယ်ဒီနေ့ကတော့ဒီလောက်ပါပဲနောက်နေ့မှာတော့ဗီဒီယိုတစ်ခုပြန်လာကြပါဦးမယ်အားလုံးပဲ bye bye